ลีซัวบ้าอาจารย์รู้ราคาสีจังกันนี่ครูสุบารีอีสีจังกูนรินทร์ราตโนธานากันนี่ตอนซาปินิซัวบ้าเป็นเราเนี่ยอันนี้นาตะไวกูไซเก่าสิกาไซเลียนดีลานากรีลานางเอดีเน่ไปแค่คาริโอตีตาแข่งปีตุดีเบลเลร่าก็ทอร์บีเต็งชองนิกาบารีปลาวานนุ่มบูบิวฮาโกราคาจะโตอีกาอบริเตติงไปไหนคาเบลูสุบารีปลาวานรู้นามาไต้ป่วยที่พร้อมแทนนิเรียโตมรวงทอร์เลนติโกไซเก่าสิกาซาตองไปสู่ทาไลเปียสุริตดองอปาวงตะครอเซนวงจับผู้เกาหลีตดองดีโกอจวนติงซานิกาตองซาปิลาโวไพรบารีပမ်ရော်ရော်နဲ့အနီနာတဝိုက်ကိုစိုက်ကောက်စီကစိုက်လီရင်တီလာနာဂရီလာနာငေတီနဲ့ပိုက်ခက်ခရီအတော်ဒေတာခန့်ပရီသူတီဘေလေရာကိုထော်ပရင်းနေကြရပါရီရခိုင်ပရီနေမော်ဘရမ်ရိုနေပမ်ရော်ရော်နဲ့အနီတဝိုက်ရော်ဒီကိုစိုက်ကောက်စီတဲကစေရဟဲရင်တီလာနာဂရီလာနာငေတီနဲ့ပိုက်ခက်ခရီအတော်ကောင်ပမ်ရော်ဒေတာခန့်အမြာဘရော့ဆာဘေလေရာနေရာတီကိုထွဲပရီတင်းဆောင်နေကြရပါရီပရိခရီဒီဇွန်ဘာလစီတရနီကမွန်ရမ်ရုန်နေတောင်ပူတောင်နဲ့အောင်မင်္ဂလာတောင်မှာစခန်းရှာနေခိုင်နေခဲ့တဲ့စိတ်ကောက်စီတက်စခန်းတီကိုစေရဟဲယင်တီနဲ့စိတ်သားအော်အော်ရိခါလန်နဲ့အော်အော်ဒီလာလို့ရှာပြီအချိန်မှာအနီအနာကရော်တီကိုလန်နဲ့ဂရီလန်နဲ့ငီတီနဲ့ရန်တန်ပက်ခဲစော်တီရှိခါရီလို့ဒေသခံတီကပြောခဲ့ပါရီတောင်ပူတောင်ဖော်တီကိုအောင်မင်္ဂလာဖော်တီကိုစိုက်တဲ့ဒီလျင်နဲ့ရှားပနာမနိုင်ရေသူလူရှားဖို့လို့သူကလော်နာကြီးပိုက်တယ်ပြီးကတော့လော်နာစီတီနဲ့ပိုက်တယ်ဘယ်မှာနေဒီကကုန်ကျန်ခမောင်းဖေးတဲ့ဖော်တော်ကြီးရဲ့စတိမလဲမှာပိုက်တယ်ဆိုဝဲလို့ဆရာကြီးလည်းအမ်ခုံတော်တီကိုဝန်လို့ဝဲနေရရေးဆိုစေကောင်စီတက်ကစေရဟဲယင်တီလန်နဲ့ဂရီလန်နဲ့ငေတီနဲ့ပမ်ရောင်းရော်ဟောင်းနဲ့ရော်သိပ်အပါဝန်အနေအနာကရော်တီကိုရန်တန်ပိတ်ခဲခါရီအတော်ကောင်ကျေရော်အမြာအပရာကဒေသခံတီစာလေးပေးလွှတ်တာနေရာဒီကိုထွဲပရီတင်းရှောက်ခါခဲ့တာပါတယ်ဒီထိုင်းစခန်းကလော်နော်ကြီးပိုက်တီတောင်ဖူတောင်ဖူစကားပိုက်တီလော်နော်ကြီးပိုက်တီလော်နော်ငင်းနေလေးပိုက်တီရောတောင်ဖူတောင်ကရောလီငါလေးချာရေဒီအတိုင်းမကလီငွေလို့ဆိုကြဝါရေရောပနေရီသူရောယွာမကလေးတော့သူပိုက်ကျစခန်းတီရှိနာတောင်ပြီးရောတင်းနေကြောက်လို့ပြီးခဲ့တီပရိခရီဒီဇော်မာလာစီတရနီကလေးစိတ်ကောင်းစီတဲဆွေးထားရီတင့်တောင်ဖရာအထက်ကနေလည်းနေကိပွဲခဲမုံကရောင်မော်မရမရိုအထီကိုကြာရောက်ပောက်ကွေးပနာအရှိတယောက်တီဆုံခါပနာခရောင်ရောက်ထိခိုက်တင်ရာရှိခါပါရီရပိုင်ရပရိခရီဒီဇော်မာလာခရောင်ရနီကလေးဘီတော်တောင်အနီအနာကလန်လာနေရီဆိုင်ကေတီနဲ့ငတန်းမြောင်းရှောင်းအပါဝွန်မော်မရမရိုက်အတော်မှာလန်လာနေရီဆဲလီတီကိုမော်မရမရိုအနာကစက်ကောင်စီတဲ့ငါရာလီစီတိုက်တဲ့ကဆက်တနေတီနဲ့ပိုက်ခဲမှုတီလုံဆောင်ခါရီအတော်ကောင်ဆဲလီနဲ့လန်လာနေရီဒီသားခင်တယောက်စာသီဆုံခါရပါရီစက်ကောင်စီတဲ့ဆောင်မော်မရမရိုအထေကရီစကန်အရီကိုရီးယားလန်ဆောင်မော်ဂန်နဲ့မရွန်ပွေလော်လန်တီမှာမကရမကပိုက်ခဲမှုတီလုံဆောင်နေရီလိုလေးမရခင်တီကပြောခဲ့ပါရီမမ်ရမ်ရုန်နီမှာတိုက်ပွဲဖက်ပေါ်မှုတစုံတရာမရှိဘဲနဲ့အခုပိုင်စက်ကောင်စီတက်ကလဲနဲ့ဂရီလဲနဲ့ငေတီနဲ့ရဲတဲ့ပိတ်ခဲမှုတီလှုံဆောင်နေရတော့မရူဘရာနဲ့ဂျီရော်ဒီကဒေသခံအမြာပရော့ဆာလေးဘေးလော်ရာဒီယာဒီကိုထွဲပရီတင်းဆောင်နေကြတာလို့သိရပါတယ်ပလာဝါနှုံမှုဗျူဟာကိုရခိုင်တက်တော်အေကအဘရီသဲသိမ့်ပိုက်လိုက်ပြဲလို့ဆိုပါရယ်လာဝမ်ရုန်နီနုံမှုဗျူဟာကိုရခိုင်တက်တော်အေကဘရိခရီဒီဇွန်ဘာလာဆီရာနင်ကညာအချိန်မှာအပရိသက်သိမ့်ပိုင်ရာယူနိုင်ခါပြေဖိုက်တေးလို့ရခိုင်တက်တော်အေကထုတ်ပြန်ခါပါရီရခိုင်တက်တော်အေကပလာဝမ်ရုန်နီနုံမှုဗျူဟာစိုက်ကောက်စီတက်စခန်ကိုသိမ့်ပိုင်နိုင်ခါပြီးကနုံမှုဗျူဟာမုံအလောက်ပါဝန်စိုက်ကောက်စီအလောက်တချို့နဲ့လာနာခဲရန်အမရာအမရာကိုသိမ့်စီရာမင်ခါရီလို့သိရပါရီပလာဝမ်ရုန်နီအတွန်ကစိုက်ကောက်စီအခိုင်မှာစခန်ရှာထားရီဗျူဟာကုန်းနှစ်ခုဖိုက်တေတရန်ဟိုင်ဗျူဟာကုန်းနဲ့နှုံမျိုးဗျူဟာကုန်းစခန်းနှစ်ခုလုံးကိုဘရိခရီနိုဝဘာလာဆီလီရာကနေစားပြီးကရခိုင်တက်တော်အေကရီဆွန်နောက်ဆုံးထိုးဆိုင်ဆောင်တိုက်ခိုက်ခါစောဖိုက်ပါရီထိုးဆိုင်ဆောင်တိုက်ခိုက်ပြီးနစီတရာကမှဒီဇွန်ဘာလာလီရာနင်ကတရန်အိုင်ဗျူဟာကုန်းတစ်ခုလုံးကိုအပရိသဲသိမ့်ပိုက်ရာယူနိုင်ခါပြီးကဒီဇွန်ဘာလာဆီရာနီမှာနောက်ထပ်အပရိသဲသိမ့်ပိုက်ဖို့ကြံရှိနေသည်တွေနှုံမျိုးဗျူဟာကုန်းကိုလေရခိုင်တက်တော်ကအပရိသဲသိမ့်ပိုက်ရာယူနိုင်ခါပါရီထိုဆိုင်ကလာအတွက်မှာရခိုင်တက်တော်အေအနေနဲ့ထိုင်းသောရေပီဆန်မူဒီရာယူနိုင်ခါဆော့ဖရိုက်ပီကေထိုဆိုင်ကလာအတွက်မှာစိုက်ကောက်စီကလီဂရောင်းတိုက်ခိုက်မှုလာနာကေပိုက်ခိုက်မှုဓာတူတန်ငွေပါရေဘုံတီနဲ့နင်းညာရာဆာပိုက်ခဲတိုက်ခိုက်မှုဒီဂရာထေကနီရာယူသိမ့်ပိုင်နိုင်ခါဆော့ဖရိုက်တီလို့သိရပါရယ်အခုရခိုင်မှာဘရိခရီနိုဝမ်ဘာလစေသုံးရာကနေစပီကေရခိုင်တက်တော်အေနဲ့စိုက်ကောက်စီတဲရိုတိုက်ပွဲဖရိုက်ပေါ်နေပြီးကေရခိုင်တက်တော်အေကစိုက်ကောက်စီနေခရာဆော့တက်စခန်ရေစခန်တီအပါဝစခန်အမြအပရောက်ကိုသိမ့်ပိုက်ထားပြေလို့သိရပါရယ်
ระคายไตปุ้ยมาระคายตัดต่อเอโกมาไตคายนายเบสแคนดีโกลาเลลานิมาเรียที่นันเรียไซเก่าสีแดงอันนี้เนี่ยระคายลูทูโกอูดีไปเมทาบีไตคายลานิบารีไซเก่าสีอันนี้เนี่ยระคายเปรียตรงกามรุนีตีมาอัปไปเมอเรซาปรีตูดีโกมาตระแพนซีมูตีเดต้าแข่งปรีตูดีโกลานากรีลานาเงตีเนี่ยไปแข่งมูตีโลซาวนิเรโลเลเดต้าแข่งดีการโปรสูเกปารีไซต์ด้วย BHD เซกันมาเรนาทาริซาลีสิตเซจอทีกาจังตาตีอปาวงซาลีตมาตีดีตาแครนเปรตุอายางาเซจอโกไซเก้าสีกาแฟนซีคาบาร์เร่รักให้เป็นไซต์ด้วยมือ BHD เซกันนามาเรนาทาริซาลีสิตเซจอทีกาท่าเดินจังตาชูอปาวงซาลีตมาตีเน่ซีลาเราเรียมยูตมินตีสุสุบาลูเรียอายางาเซจอลากูไซเก้าสีกาแฟนซีลาสอไพบาร์เร่ไซต์เดิมรู้มิซันเรกว่าก้า BST เซกันนามาเรนาทารีซาเลียสิตเซจโกบริคาเรดิซัมบาลาซินรานิงกาไซต์เนี่ยเรปูปาอพวยกากาดซีเนี่ยลาราวเพนซิลลาสอร์ไพรต์เดลูไซต์เดิมรู้แค่มีอำนาจเดียวกานูริเซียจะโดนฐานะกูโปรบารีเพนซิแคราตูดีมาเจ้าไปบีนิเรกูเปรียทาเดนเจ้าตาดีซาเลียตมาตีเนี่ยซีลาเราเรียมยูตมีดีปาวันเรลูโปรสูเกบารียอนซาเลติโซกาลันตีไปทารีตอเนี่ยอันนี้นาจิรัดิกาเรลังราวานีไซต์เดโกลาราวบิกีกงเบซีลาวเรียซาเลติไพเกบิเกแฟนซีแคนอารีลูติโกไซกาวซีกาไซด้วยอเมตาริสแคมาแทงเต็งทาเรโลมรุคันติกาโปรบาเรอกูระไคมาระไคตตอเอเนไซกาวซีเตโรตะจอเปรนไตปวยดิไพปอนิบิเกเดสแคนติโกลาเลลารารีอธีอธีนานิเรไซกาวซีอินีเนอไพเมอเรซาติโกแฟนซีมูติเนเดตาคันตินิงไทเรมรูปราเนเจโรกาลูติโกลานากรีลานาเงตีเนไปแคมูติโลซองนิซอไพปาเรไซเก่าสีอันนี้เนี่ยอากูไปอัปไรเมอเรซาปรีตูดิโกไปเมทาไตคายนิโซโซไซราซวยมูจูเลนิโซไพเตโลระคายนังเรลิลาตงเตตูดิกาโปรสูเกปาเรไตปุยกาลาตงระคายมาซาตากงซีนูดิซันชีตอมรอตานิเรโลเดตาคันดิกาโปรสูเกปาเรลาชิระคายมาระคายตัดต่อเอเนไซเก่าสีเตโรตะจอเปรนไตปุยดิไพปอนิบิเกไซเก่าสีการะคายตะเบรลงกากงเลเนรีแลนดิโกอตองเจไปปอนทาเรตอเดต้าตองกาซาตางกูซีนูติมาเลเซนชิงตอมโนตานิเรโลเดต้าคันติกาโปรสูเกปาเรไตปุยมาไพกอโนบาลาปฐมาอเปกาตะโรกราตันฟูตะเบยตาโกพีตาตะทอกเวชิซอกานีอะกูซีมา2000ทีตาลาเรไปกราตันนีตะเบยตาโกพีตา4000ชีรากานีอะกูซีมา2000ทีตาลาบาเรย่องไปเปช่องเซนตะเบยตาโกพีตา1000ชีซอกานีอะกูซีกาพีตา12000ทีมโรติคราวตะเบยตาโกพีตา1000ลอชีซอกานีอะกูซีมาพีตาคราวตอทีซาสิตลีดาโกพีตาคราวทอจอซีซอกานี9000ลาวที่ตาคาริไปซาตากุนซีนุติเลอซามเตมโนตาลานิบาริระไคมาอกุไปซาตากุนซีนุติอซามเตมโนตานิเรตอเนไซเบชอกติอคริเคนลูเดซาติเนลูเลตันซาปรีตูลูทูติอนีเนเลซาตองเนทาริอคาควิกุนนิงกะราเรโลโปรซูเกปาริไซกอกซีกากุนแลนเรลันติโกอตองเจเปปอนทาเรตอซาตากุนปีซีติเนลูตองโกปีซีติชาปอลามุงเนอตูซีนูดีมาเลอซามเตมโนตานิซอไพเตโลเดต้าคันดิกาโปรสวยเกปาเรบริคาเรโนอามาลาซี3รากานินซาบิเกระไคกามรูนิอชูมาระไคตัดต่อเอเนไซกอกซีเตโรตะจอเปรนไตปวยดีไพปอคาบิเกไซกอกซีกาไตปวยไพปอคาเรมรูนิดีอปาวอนไตปวยไพปอซอมชิเรมรูนิดีโกบาลานากรีลานางเงดีเนไปไคไตคันมูดีโลซองนิบาเรไซกอกซีกาอกุบายอไพเมอเรตาเปรตูดีโกไปเมทาไตคันนิเรตอရခိုင်ပြည်နယ်အတွင်းကစိုက်တွေးပေါတော်မွန်ဘရာရသေးတော်ပုံနာကျွမ်းပူးသီးတော်စာရီမြို့နယ်ဒီကဒေတာခတ်အမျော်ပရော့ဆိုလီနီရယ်ဆွတ်ခေါ်ထော်ပေးလာခဲ့ရပါရယ်အခုလရှိရခိုင်မှာစိုက်ကောက်စီကကုန်းလန်ရီလန်တီကိုပိတ်ဆို့ထားရတော်ဒေတာတော်မှာစောင်းနေရိခါရှာပါမှုကုန်းစင်းတို့မရွန်တာမှုနဲ့အတူစိုက်ပိချောက်အမျော်ပရော့ဆိုလီအငဲပင်းနဲ့ကုန်တွင်းနေခဲ့ရရလို့စိုက်ပိချောက်ဒီကပရော့ဆိုခဲ့ပါရယ်ပလာဝမရုအနာမှာတိုက်ပွဲတိပရွန်ထန်နေရတော့မရုအဝံထော်လန်တီကိုစိုက်ကောက်စီကစားတောင်းပိတ်ဆို့ထားလိုက်ပါရယ်ချော့ပရီနီပလာဝမရုကိုစိုက်ကောက်စီကမရုအဝံထော်ကုန်းလန်ရီလန်တီကိုပိတ်ဆို့လိုက်တဲ့တော့နဲ့မရုထားနေကြီးရောဒီယာဂရာကိုစားသွေးလာလာနေရလန်တီအလုံးပရဲတောက်လာစော်ဖရိုက်တေးလို့ပလာဝမရုခင်တီကပရော့ဆိုခဲ့ပါရယ်ပရီကာရီဒီဇွန်ဘာလာဆီရာနင်းကနေစာလို့စိုက်ကောင်စီကပလာဝမရုကအဝံထော်ဖရိုက်တေးကုန်းလန်ရီလန်တီကိုပိတ်ဆို့လိုက်စော်ဖရိုက်ပြီးရေကုန်စီစီဆောင်မှုတီလီရက်တန်လခပြေဖရိုက်တေးလို့လေးသိရပါရယ်ပလာဝမရုနီမှာအွန်အာဂရီဆွန်ဆိုင်စကန်ဒီဖရိုက်ကက်တေးတရင်အိုင်နဲ့နှုံမှုပြူဟာကိုလေတော့ရခိုင်တက်တော်အေကသိမ့်ပိုက်လိုက်ပြီးစိုက်ကောင်စီတဲအနေနဲ့တဲပြလာပြေဖရိုက်တေးပိုင်အခရီနီဆိုရောလာရတဲ့အတော်နဲ့မရုအဝွန်ထောကုန်းလန်ရီလက်တီကိုပိတ်ဆို့လိုက်စော်လေးဖရိုက်ပါရယ်
อุบะเลยมูอวอทออันกรีดิไปได้บ่ล่ะปลาออกบ่ล่ะปลาเล่นโหเลยไปได้บ่อันไปได้บ่ล่ะเอาไปตะคูลีลามาบ่ฮู้เออปาตัวไฟส์บ่ไฟล์ล่ะบ่ดูปูบิกราวนี่บ่เยบะเนี่ยตัวอัธาภาบุญบุญบุญပလာဝမ်မွေးနဲ့စာဆဲရီတခါကြည့်ရတီကိုလာလာနေရီကုန်းလဲရီလဲအလုံးကိုစိုက်ကောင်စီကပိတ်ဆို့ထားလိုက်စော Friday လို့လေတရားပါရီတကြောပြန်တိုက်ဝေးပြန်လို့ Friday ခါရီဘရီကရီနိုဘာလာစီ3ရက်ကနေစားလို့ပလာဝမ်ဘူကနေကြောက်တော့အပါဝွန်တခါမူတီယဂရကိုစားတီရီလဲကောင်တီကိုပိတ်ဆို့ထားခါဘူးရီနောက်ပလာဝနဲ့မူနီရဲ့တွန်ကကြည့်ရတီကိုလာလာနေရီလဲတီအလုံးကိုလီတော့စိုက်ကောင်စီကပိတ်ထားလိုက်စော Friday ပါရီအခုပိုင်ကုန်းလဲရီလန်တီကိုအဖာဖာကပိတ်ဆို့ထားလိုက်တဲ့အတော်နဲ့ပလာဝမုနီထီမှာကုန်းစီနုန်တီလေးသောအစားမတဲမော်တာနီဘရီကစားသုံးစီစော်လေးသောပရဲလဲလူနီဘာဖိုင်နီရဲ့အတော်နဲ့ပလာဝမုမှာရှဲဆိုင်မီစော်လေးသောမကခေါ်ရာပိုက်တော့မှာပရဲတောက်လာနိုင်ရီလူလေးဒီသားခင်တီကပရဆုခဲ့ပါရီလင်းပိတ်ရကုန်းစီနုန်ကအဝမရှိပါဗျာရှိတယ်ဒါအဟောင်းတီတူအဟံဟာတာခတ်စီကိုလုံးနေကြတယ်ဗျာကုန်းစီနုန်ကတားကြပါဗျာဟုတ်ပါပရီဂရီဒီဇွန်ဘာလာရှိုင်ရနင်းကခါလီသောပလာဝမရူအခရီဆိုင်ခါလာရာနိုင်ဆိုင်ကိုတဲရွန်ကလာနာဂရီပိုက်ခဲဆော်ဂရောင်းပလာဝမရူပရီသူစီရွန်ဂရီခရန်ဝတ်ထီကိုလာနာဂရီကြည်ကြတော့ပောက်ခွေခါပရီကီအရှိတယောက်ထိခိုက်တယ်ရာရှိခါပါရီယောပလာဝမရူကိုစိုက်ကောင်စီကစားတိရီလန်ဂရောင်းတီပိတ်ဆို့ထားရီပိုင်အင်တာနယ်လိုင်းကိုဖယ်တောက်ထားဆော်လီသောနနိုင်ကျော်လောက်ဂရမ်မော်နီပြဲလေးဖိုက်ပါရီပလာဝမ်မွနီထေကတရန်အဗျူဟာကုန်းကိုဘရီဂရီဒီဇွန်ဘာလာလီရာနီမှာရခိုင်တက်တော်အီကသိမ့်ပိုက်ခါပရီတခရဗျူဟာကုန်းတခုဖိုက်တီနုံဘူးဗျူဟာကုန်းကိုလီတော့ဒီဇွန်ဘာလာဆီရာနင်းကသိမ့်ပိုက်နိုင်ခါပါရီအဲ့ဒီဘက်အကျွမ်းရုံးနရင်းစရာတနောဌာနကတွန်ဆန်းနေရီရခိုင်အစီဆိုင်ဒီမှာဘရွန်ဘီဆုံးပါပြေအကျွမ်းရုံးအစီဆိုင်ကို DBB ရုတ်သန့်လိုက်မှာအပယ်စင်တလောင်းကုန်နေနေတိုင်းမောထားပါရှိုင်းနာရီလေးစင်းကမနေနဲ့မီဇီမာရုတ်တန်လိုက်မှာအပယ်စင်တလောင်းကုန်နေနေတိုင်းညစာဖားခေါင်းနာရီလေးစင်းကမနေမှာဂရီရှူအာပီနိုင်ပါရီစောင်းမြောက်ဂရီရှူအာပီကတည်းမင်းဖရပေသူညီကိုပေါင်းနမတီအားလုံးကိုကျေးဇူးအများကြီးတောင်းပါရီနောက်တစ်ပတ်မှလေးပြန်လည်ဆွံတွေ့ကြပါမယ်